အမျိုးသမီးဒုနေနဲ့ကလည်းသူတို့သိရဲ့သူတို့ရာဒီအမှန်အမှားဖြစ်မယ်ဆိုတာအဲ့တော့ကျွန်တော်တို့ခဏခဏလည်းလာမရှိဘူး ยาดีเยกะตัวยุติยะจีบอมากะเยจีมะเนเปียนเอาลุชิเดดีนี้တော့ยัดฉินเดเอลุยอยาวตะบัดหลอกบอมารุจูပြီးတော့ลาพี่ใต้เมนซวยนี่ပါเอดาโซลูชั่นซะมารุอ่ะยาดีเยกูตูโลจินเนยัดที่โซ่แซ่นทาไปลุยาบะตะเกยတော့ตัวยาดีลาเดสุราจ่ารอมารุดีโลบอยาดีซากเกิลเซตเวมาโซลูชั่นตัวทูเฟสจีปะทะมาเฟสมาโซลูชั่นตัวอีสโตรเจนยาเด ဒုတိယဖေးစ်မှာဆိုလို့ရှင်ပရိုဂျက်စတရောင်းနေလာတယ်ဒါဟော်မုန်းပေါ့နော်ခန္ဓာကိုယ်ကထွက်တဲ့ဟော်မုန်းတွေအဲ့ပရိုဂျက်စတရောင်းလေးတွေကသူကလာနေရင်းနဲ့များနေတက်လာတက်လာရင်းနဲ့မှာသူကတစ်ချိန်မှာဆိုလို့ရှင်အဲ့ဟော်မုန်းလေပဲကျသွားတယ်အဲ့လိုကျသွားလိုက်တဲ့အချိန်မှာသူကယာဒီသွေးဆင်းသွားတယ်အဲ့တော့အမားတို့ကဒီမက်ဂနက်ဇင်ကိုတုံးပြီးတဲ့ခါကျတော့ဒီပရိုဂျက်စတရောင်းကိုဆက်ပြီး
ဒါလေးသိချင်ပါအဲ့ဒါကြတော့မားတို့ကကြတော့ထိုးစေးထိုးတာလည်းရှိတယ်တောက်စေးလေးတွေပေးတာလည်းရှိတယ်ပေါ့နော်အဲ့ဒါကခုနကပြောသလိုပဲ progesterone level ကိုဆက်ပြီးတော့ထိန်းထားနိုင်အောင်ပေါ့နော်ခန္ဓာကိုယ်ထဲမှာ maintain ထားနိုင်အောင်ဒါဒီ progesterone ကိုပဲပေးတာပါအဲ့ဒါမှအမားတို့ဒီ luna ရဲ့ individualize ပေါ့နော် hormone ကိုထိုးစေးအနေနဲ့ပေးလိုက်တာရှိတယ်တောက်စေးအနေနဲ့ပေးတာရှိတယ်ပေါ့နော်အဓိကတော့အဲ့ magnesium မောက်သုံးသွားတာပါတနည်းမှာဘယ်နှကြိမ်ထွက်ရှေ့လို့ရတာလဲဘယ်လောက်ထိရွှေ့လို့ရတာလဲအဲ့လိုတော့အတိအကျစာထဲမှာရေးထားတာတော့မရှိဘူးပေါ့နော်ဒါပေမဲ့ကိုတကယ်လိုအပ်လို့ရှိရင်ရွှေ့ပါရပါတယ်။ကျမတို့အတန်းနိုင်ဆုံးကုညီပေးမှဖြစ်ပါတယ်။ normal ဒီ ovulation cycle ကိုအမားတို့ကရက်တန့်လိုက်တာဆွဲဆန့်လိုက်တာဒီလိုတွေလှုပ်လိုက်တဲ့အတွက်ကြောင့်တော့ယာတိပုံမှန်မလာတော့ဖြစ်သွားနိုင်ပါတယ်။ဒါတော့လုံးဝမဖြစ်နိုင်ဘူးစိတ်ချပါလို့တော့အမားတို့အမားခံလို့မရဘူးပေါ့နော်။ဒီယာတိဇဝန်းပြောင်းတဲ့ဟာပေါ့နော်ရွှေ့ရကျွန်တော်တို့ထိုးဆေးတို့တောက်ဆေးတို့ဟာဟော်မုန်းဆေးတို့ပြောတာကြားရပါတယ်။အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မလို့ဒီဆေးတွေတောက်လို့ရှိရင်ရောဟို side effect အနေနဲ့စိုးကျိုးတွေပါနေရနိုင်ပါလေခင်ဗျ။အာ side effect ကတော့သူက cost and benefit ကိုစဉ်းစားတာပေါ့နော်။ဒီဟာကိုတားလိုက်ခြင်းအပြင်ယာတိကိုရက်တက်လိုက်ခြင်းအပြင်ကို့မှာလိုအပ်တဲ့ကောင်းကျိုးတွေရသွားတယ်ဆိုလို့ရှိရင်တော့သူ့ရဲ့ဒီโซโจအနေနဲ့ကခုနကပြောတဲ့ယာတိမမှန်တာလေးယာတိလေးဝေးသွားတာယာတိ irregular ဖြစ်သွားတာလေးတော့ရှိနိုင်ပါတယ်ဒါပေမဲ့ cost and benefit အရတော့ကိုယ်အနေနဲ့လိုအပ်တယ်ဆိုလို့ရှိရင်မမတို့ကကူညီပေးပါတယ်ဒီလိုမျိုးပေါ့เนาะယာတိကိုရွှေ့တာတွေများလို့ရှိရင်ဒီလိုကလေးတကယ်လို့လိုချင်တဲ့ခါကြလို့ရှိရင်ကလေးမရတာမျိုးတွေတော့ဖြစ်တတ်ပါသလားခင်ဗျအဲ့ဒါကကြတော့သူကတစ်ချိန်ရွှေ့တယ်နှစ်ချိန်ရွှေ့တယ်ပေါ့เนาะအဲ့လိုမျိုးလေးတွေရှိတယ်အဲဒါလည်းမျိုးသမီးကခဏခဏရွှေ့လေးမရှိပါဘူးဘာဖြစ်လို့လဲဆိုတော့မတို့တုံတွေးနေရတဲ့ GP မှာဆိုလို့ရှင်ပေါ့เนาะအဲ့လိုမျိုးလေးရှားတယ်ဒါပေမဲ့ရွှေ့ခဲ့တယ်ဆိုလို့ရှင်လည်းပဲဒါအဲဖြစ်နိုင်တာကတစ်နှစ်လုံးနေမှာသူနှစ်ကြိမ်သုံးကြိမ်ရွှေ့ရတယ်ဒါမျိုးလေးရှိရင်အဲ့လောက်ကလေးပဲဆိုလို့ရှင်တော့သူ့ရဲ့ဒီကလေးရဖို့ဟာအဟန်တာအဲ့ဒါမျိုးလေးတော့မဖြစ်ပါဘူးဘာဖြစ်လို့လဲဆိုတော့သူကအကြိမ်ကြီးလဲအမျိုးသမီးတူအနေနဲ့ကလည်းသူတို့သိရသူတို့ຢာဒီအမှန်မှဖြစ်မယ်ဆိုတာအဲ့အတွက်ကြောင့်သူတို့ခဏခဏလဲလာမရွှေ့ဘူးဒါအမားတို့တွေ့ကြုံရတဲ့တွေ့ကြုံပေါ့နော်ဆိုတော့အဲ့အတွက်ကြောင့်အဲ့လောက်နဲ့တော့သူကຢာဒီတွေအရန်ဝေးသွားမယ်ကလေးမရတော့အဲ့လောက်ထိမဖြစ်ပါဘူးSifam, caring for well-being.